tenés toda la mano. โอเคပါအားလုံးကားပါပါမင်္ဂလာပါကျွန်တော်နှစ်ယောက်ကဒီနေ့ကျွန်တော်တို့ရန်ကုန်ရောက်နေတာပေါ့နော်ရန်ကုန်မှာနေပြီးတော့အဲကျွန်တော်ဒီနေ့ကနေပြီးတော့စက်ဝင်စားစရာကောင်းတဲ့ကျွန်တော်ဆန်လေးတစ်ဆန်နဲ့မိတ်ဆက်ပေးမှာပေါ့နော်ဒီဆန်ကနေပြီးတော့အဲပေးဆန်လေးဆိုတော့ကျွန်တော်ဒီနောက်မှာမြင်တဲ့အတန်းလေးပေါ့နော်ကျွန်တော်ကနေပြီးတော့အော့မန်ကော့ဆန်လေးပါဒါကြောင့်နေပြီးတော့ကျွန်တော်ဒီဆန်ရဲ့စားသောက်တွေကနေပြီးတော့ဘလို့နေမလဲဆိုတာကျွန်တော်နဲ့အတူတူဒီကြည့်ရှုနေတဲ့သူတွေနေပြီးတော့ဝင်ပြီးတော့အကုန်လုံးစားကြည့်ကြမှာပေါ့နော်ဒီဆန်ကနေပြီးတော့အော့မန်ကော့ပေါ့နော်ဒီရခိုင်ရွာအစားစားပင်လေးစားဆန်လေးပေါ့နော်ဒီဆန်ရဲ့လက်စားကနေပြီးတော့ဒီဟိုတောင်ဥကလာပါမြို့နေဟိုသစ္စာလမ်းပေါ့နော်ဒီဂိတ်ဟောင်းမှတ်တမ်းရဲ့ဘေးမှာရှိတာပေါ့နော်အဲ့ဒီဆန်ကနေပြီးတော့အော့မန်ကော့ဆန်โอเคဒါဆိုရင်ကျွန်တော်အတူတူဆန်လေးမှာနေပြီးတော့ဘယ်လိုပုံစံနဲ့ရှိတယ်ဘာတွေစားမလဲဆိုတာဆက်ပြီးတော့ကြည့်မယ် like လိုက်နော်ကတည်းကတော့အဲဒါဟာအဟုတ်ကဲ့နေပါရတယ်ဒီဆိုင်မှာကျွန်တော်ဟိုဟာစားချင်တာတစ်ခုကဟိုဟာလေဒီဟိုကပင်လင်းစားလောင်ပွန်းအပြည့်အဲဟုတ်ကဲ့ပင်လင်းစားဆုံးလောင်ပွန်းအဲဟုတ်တယ်ဒါရရနော်ဒါဆိုအဲ့ဒါဝေးပင်းဒီဆိုင်မှာကမျောတော့ပြရခိုင်စာနဲ့ပတ်သက်ပြီးတော့ဥတီတာပေါ့နော်အင်းပြီးရင်ဟိုကကက်ကက်တဲ့ရလားโอเคဒါဆိုဟိုကကက်ကက်တဲ့ကောင်လေးသူဒီလေးနဲ့ဆက်ပြလို့ရလားโอเคโอเคအင်းကိုရီးယားဒီမှာရန်ကုန်မှာနေတာဆိုတော့ကိုရခိုင်ကအဆန်းစားစားတယ်လေဒါဆိုဟိုကလေနှစ်ရလားဖြစ်ဟိုကတော့ဟုတ်ပြပါတော့ရခိုင်ကတော့ပေါ့ရခိုင်ဆက်ဟုတ်တယ်ဒီဘဝရှိတာအဲ့ဒါဆိုဒီမှာဟိုဟာပုံတော့ကင်းပုံနဲ့ရေပုံဝင်းလေးကိုနေပြီးတော့ဖားလေးနဲ့အဲ့ဟုတ်တယ်အဆောက်လို့လဲပေါ့ပြီးတော့ဆော့ရတော့ရခိုင်ဆော့လိုက်ရပါမယ်ဟုတ်ကဲ့ဒီအရာဟိုဟာလေသမားဟိုချရလားလေသမားချရပါဒါဆိုလေသမားဟိုချနေတော့ပွဲအဲတော်တော်များနေပြီချင်တယ်နောက်ပါလေကောက်အောင်မလို့ပြီးတော့ဟိုဟာကြောက်ပါစုံတိုက်ကောက်ပါစုံအော်ဒီတိုက်ကောက်ပါစုံလေးကိုနေပြီးတော့မိတ်ကင်းမယ်မိတ်ကင်းလေးအဲဘာကြောက်ကောင်အဲ့ရမိုက်ဒီဆံမကနေပြီးတော့ဒီခန်းစားကိုဥတည်တဲ့ဆံလေးပေါ့နော်ပြီးတော့အဲ့ဒီမှာကျွန်တော်မှားတဲ့ခါလေးတိတ်မကြဘူးသူကဒီမှာကောက်တာမှာကနေပြီးတော့သူတို့ရဲ့ဟိုကပေါ့ support ခန်းကလူပြအများကြီးရှိတဲ့အတွက်နေပြီးတော့ကျွန်တော်တို့ကဟိုအရှင်ခဏလေးနဲ့စားလို့ရတာပေါ့နော်ဟိုကျွန်တော်တို့ဆိုရင်ဒီမှာအများကြီးမှားလိုက်တာတိတ်တောင်ကျွန်တော်တို့ကတိတ်အများကြီးစောင့်ဆရာမလို့ခဏလေးနဲ့ရတယ်အခုကကျွန်တော်တို့ကနေပြီးတော့ရခိုင်စားစစ်စစ်လေးတွေပေါ့နော်ဒါဆိုရင်ကျွန်တော်ရဲ့ဒူအာပါလေကျွန်တော်နဲ့အာပါလေဝမ်းကြည့်ချင်ပါပေါ့နော်အဲ့
။ဆောင်း။ Let's go. ဒီမှာဒီငါချက်မယ်နော်။ဟာ။หอมเนาะแต่อย่าให้มันมีผลเนาะแล้วอย่าให้มันหมดทุกคนตาตาเนาะจารย์ญาติเจอเราหัวว่ายะคันซ่อเลยบ่เนาะอดีไซน์มาซ่อดิยะคันซ่อก็ตลอดจี้กูลูต้มไม่ได้ลูไจ่ไม่ได้เลยถ้าซ่อเจอดิมานะดิมาจิอ่าทีงอเนี่ยจะจะจะซ่อได้มั้ยเนาะทีนะคุณเนี่ยแหละเออจะซ่อล่ะทีก่อนเนี่ยดิโลซ่ออย่างปูก่อนแหละดิยะคันซ่อเลยเนี่ยบ่ဒီလိုရဟန်းဆုံးနဲ့ဗာနဲ့စားလိုက်တယ်ကိုယူရဘူးသတိရတော့တာပေါ့နော်ပြီးတော့အေးမှာဒီဆက်မှာဘာကောင်းလဲဆိုတော့သူကဒီမှာရခိုင်သားတွေကနေပြီးတော့တကယ်တကယ်လက်ဆက်တယ်အတော်တို့ကျွန်တော်တို့ရခိုင်ငါးကုန်တန်းနဲ့ဒိုင်းမှာတဲ့ဟာတွေဆိုတော့လေတော်တော်ကြီးလက်ဆက်မှုကတော့တော်တော်ကြီးကောင်းတယ်စားတဲ့ခါနေပြီးတော့သူကဟိုကသိပ်ရှူတာပေါ့နော်ทำไมมันชิ้นใหญ่กูล่ะแล้วเนี่ยไปชิ้นไปแล้วมั้งเนาะใช่ๆทีรู้ซะแล้วมันอายบ่จ่ายปูอยู่ก่อนเนาะชาเลยยีปูอีบ่อ่าดีหัวยีปูอีก็ตลอดอยู่คันซ้อนแล้วส่วนตลอดอยู่ไลฟ์ไปเลยเดี๋ยวนี้มาซ้อมเลยระวังตุ๊นเนี่ยก็เนี่ยชิงเอามาชิงเลยเหมียวเจ๋งเลยโยดีไซน์ก็นี่พี่รอเจ้าดิโหอ่ะตาอุกล่ะปอนเนาะดิโหอ่ะติสสารล้ํามาปอมาพี่ไอ้นี่ไกด์ฮ้องมัดตันไปมาชื่อจ้ะปอนเนาะดิโหอ่ะออมันโกปอนยะคันยกอ่ะแท้ๆชิงเนี่ยปู่ปอนเนาะโหทําไมจังมาล่ะเอ้ยสร้างหนังบ่รู้เลยว่าสร้าง
တောင်းပေးချလိုက်တော့မယ်ရပါကွာအဖေဘယ်နော်ဆောင်းနေဖို့လေဆောင်းနေတာချော်လာတယ်ဘယ်တော့နေလားဟမ်ဘယ်တော့နေလဲမဟုတ်ဆောင်းအမြဲကျန်နေရလေစားပါအမြဲကျန်နေရဟမ်ဟုတ်ဒါလို့ထားခင်မလားမင်းကဟမ်ယူရမှာတဲ့ဒါမင်းဒါကြိုက်လားကြိုက်ဟမ်ဒါတော့မပါကြိုက်တော့အဲ့ဒီခဏလေးပါဝေးနေတော့အာဟိုဝမ်ဝမ်ဝမ်ဆိတ်လဲရိတ်လိုက်ပါဦးလှုပ်ရအောင်မလှုပ်ရအောင်မမေးမလှုပ်ဝဲတောက်နေတယ်ဝေးဟိုမှာဗီဒီယိုကလူတွေရှယ်ဖို့ကောင်းနေပြီတော့ကျွန်တော်ပိုက်နေတော့လို့မရဘူးဒီထဲမောရှာမှာကောင်းလားပါတော့တင်းရပါမယ်အခုကျွန်တော်တစ်ချွနေတဲ့ကျွန်တော်ရှစ်တက်ခင်းတဲ့သူတွေကိုကျွန်တော်ပြောချင်တဲ့ကနေပြီးတော့လက်ဆက်တဲ့ပင်လေးစားအမျိုးစုံကိုပေါ့နော်စားချင်တယ်ဆိုရင်ကျွန်တော်ကနေပြီးတော့ဒီအော်မန်ကိုဒီကွန်နက်ဂျောဆိုင်မှာနေပြီးတော့လာရောက်စားသုံးဖို့ကိုကျွန်တော်ဖိတ်ခေါ်တယ်ဒီစံကပင်လေးစားစီးဖူးတွေကတော်တော်ကြီးကိုလက်ဆက်တယ်နော်ဒါတွေကတော်တော်ကြီးကိုတရားရကတော့အမှတ်ခံလို့ရတယ်သူရဲ့စားအရသာကဆိုရင်ကျွန်တော်တို့ကိုဒေတာမှာကိုအမေပြချက်တယ်လို့ပေါ့နော်တကယ်ပင်လေးစားစစ်စစ်ပေါ့နော်ရခိုင်အရသာစစ်စစ်ကိုစားရတာဒါကြောင့်နေပြီးတော့ကျွန်တော်ရန်ကုန်ကိုရောက်ဖြစ်ရင်ပေါ့နော်မဖြစ်မနေဒီတောင်ဥက္ကလာဒီကွာတစ္ဆာလမ်းမပေါ့ပေါ့နော်ဒီဂိတ်ဟမှတ်တမ်းမှာရှိတယ်အော်မန်ကောဆိုတဲ့ဆံလေးမှာလာရောက်စောက်ဆုံးဖြစ်ဖို့ကိုကျွန်တော်ဖိတ်ခေါ်ချင်ပါတယ်။ Okay ဒါဆိုကျွန်တော်နှစ်ယောက်နောက်ရက်ဒီမှာလေးပြန်လေးဆုံတွေ့ကြပါမယ်။ကျွန်တော်တို့ကိုချစ်ချက်ခင်နေဆိုရင်ကျွန်တော်ရဲ့ page လေးကိုနေပြီးတော့ like မနဲ့ထောင်ပေးသွားနော်။ Okay တက်တာ။